ဒီစည်းကမ်းတွေကိုယ်တိုင်ဟောတာဟာဆရာနာရှင်တွေအလိုကြဆရာနာရှင်တွေတလျှောက်လုံးကသူတို့ရဲ့ဒါဆရာနာရှင်စနစ်တည်မြဲရွတ်ရင်းပြထန်းထားတဲ့ចောင်းစည်းကမ်းတွေဖြစ်တယ်ဒီစည်းကမ်းတွေကចောင်းထုတ်တယ်ဆိုမန္တလေးရေတနာဘုံတက္ကသိုလ်ကဆန္ဒပြចောင်းသားတွေရဲ့ចောင်းသားတို့အခွင့်အရေးချိုးဖောက်ခံရမှုနဲ့ပတ်သက်ပြီးဗမာနိုင်ငံလုံးဆိုင်ရာចောင်းသားတမကကဇန်နဝါရီလ29ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ပညာရေးဘတ်ဂျက်ထိုးမြှင့်မှုဆန္ဒပြခဲ့တဲ့ចောင်းသားတွေကိုចောင်းထုတ်ခဲ့တာဟာဒီမိုကရေစီဆန်ညွန့်နဲ့ကိုက်ညီမှုမရှိတဲ့အပြင်အစိုးရရဲ့လွတ်ဆောင်ချက်တွေဟာចောင်းသားတို့ကိုစိန်ခေါ်လိုက်တာဖြစ်တယ်လို့သတင်းစာရှင်းလင်းပွဲမှာဘဂဒ်အဖွဲ့ချုပ်ရဲ့သဘောထားကိုထုတ်ပြန်ခဲ့ပါတယ်။ဒါအနောက်ဝက်ကနေចောင်းပြန်လက်ခံမှုမျိုးပဲကျွန်တော်တို့လက်ခံရမှာပဲဖြစ်ပါတယ်ဒီစည်းကမ်းတွေကိုယ်တိုင်ဟောတာဟာဆရာနာရှင်တွေအလိုကြဆရာနာရှင်တွေတခြားလုံးကသူတို့ရဲ့ဒါဆရာနာရှင်စနစ်တည်မြဲရွတ်ရင်းပြထန်းထားတဲ့ចောင်းစည်းကမ်းတွေဖြစ်တယ်ဒီစည်းကမ်းတွေကចောင်းထုတ်တယ်ဆိုတာဒီမိုကရက်တစ်ဆိုတာလို့ပြောရမယ့်နေသားမဟုတ်တော့ဘူးဖြစ်တယ်အဲ့ဒါကြောင့်ဒီစည်းကမ်းတွေအရာထောက်တာကိုကျွန်တော်တို့လုံးဝလက်သက်မခံတဲ့အတွက်ကြောင့်ဘလို့အတနာခံမှုဘလို့မျိုးပုံစံမျိုးနဲ့မှကျွန်တော်တို့ပြန်လက်ခံရမှာမဟုတ်ဘူးအနောက်ဘက်ကင်းကင်းဘလို့အတားစီအနောက်ဘက်မှာမချိပဲနဲ့ပြန်လက်ခံရမယ့်အနေအထားမျိုးဖန်တီးပြရမှာဖြစ်ပါတယ်ဘဂဒ်အဖွဲ့ချုပ်ဟာចောင်းထုတ်ခံရတဲ့ဆန္ဒပြចောင်းသားတွေကိုចောင်းပြန်လေတက်ခွင့်ပေးဖို့ဒီမိုကရေစီနဲ့မကိုက်ညီတဲ့ចောင်းစည်းကမ်းတွေကိုပယ်ဖြတ်ပေးဖို့အစိုးရကဖြည့်ရှင်းပေးဖို့ဆိုတာတွေပါတယ်ဒီမိုကရေစီပညာရေးတောင်းဆိုချက်17ချက်ကိုလည်းထုတ်ပြန်ထားပါတယ်။ကျွန်တော်တို့အစိုးရဘယ်အစိုးရတည်းလဲကျွန်တော်တို့ကတောင်းဆိုပါမယ်ကျွန်တော်တို့ဒါကျွန်တော်တို့တောင်းပါမယ်။ကျွန်တော်တို့နိုင်ငံရေးပညာရေးကကျွန်တော်တို့လိုချင်တာဒီမိုကရေစီပညာရေးပါကျွန်တော်တို့တောင်းဆိုထားတာ။ဒါဆိုတော့ဒီမိုကရေစီပညာရေးအတွက်ဆိုရင်ကျွန်တော်တို့ဘယ်အစိုးရဖြစ်ကျွန်တော်တို့ကျွန်တော်တို့တောင်းဆိုနေတော့ဒါဒီအစိုးရကိုစိန်ခေါ်ဒီဖြစ်လာမဖြစ်လာတော့ကျွန်တော်တို့ပြောမတတ်ပါဘူး။အစိုးရကပြောင်းသွားပြီပညာရေးဝန်ကြီးဌာနကလှုံ့ထုံးလုံနေရဘာမှမပြောင်းလဲလို့ကျွန်တော်တို့ယုံကြည်ပါပြောင်းလဲသွားတာတခုကဒီဘက်အစိုးရကကျောင်းသားတွေမှာတင်းခွဲတဲ့လုပ်ငန်းတွေပါလှုပ်လာတာကအစ်စ်ပါလာတယ်လို့ကျွန်တော်နည်းနည်းယုံကြည်ပါတယ်အဲ့တော့ဘာမှပြောင်းလဲမှုမရှိဘူးအားရမှုမရှိဘူးကျွန်တော်တို့လက်လက်ဒီကနေ့ပညာရေးဝန်ကြီးဌာနလှုပ်နေတဲ့ကျောင်းသားတွေမှာတင်းခွဲမှုတွေတက်ဂရိုချာတာရဲ့ brand new နေပုံမှာသူတို့လက်တရာဇက်တွေခေါ်ပြီးတော့ကျောင်းလက်ကင်တို့ကျောင်းသားတွေကိုပဲထည့်ပြီးတော့လှုပ်နေတဲ့လှုပ်ရက်တွေကတွေ့ရကြအောင်အင်မတန်နဲ့စိတ်မကောင်းသူတို့တပြိုင်နက်နဲ့ကျွန်တော်တို့ချုပ်ချပါတယ်